ီနေ့ပုပ်ပိုင်ယုံအကြောင်းခရင်ကတော့အတော့ကိုစီတာပြို့ဆရာတော်ဆိုတာဝမ်းသာလို့တပြုံပြုံဖြစ်နေရောဗျာဒီလိုမျိုးထောင်းကုန်းကနေရန်ကုန်တို့မန္တလေးတို့ကိုပြောင်းသွားတဲ့ကျုပ်တို့ရာသားဟောင်းတွေသူတို့ချင်းအဆက်အသွယ်လုပ်ပြီးရွာကိုစုပြန်လာကြတာဗျလွန်ခဲ့တဲ့နှစ်နှစ်ကလေးကရောမကရင်ခင်းမှုငွေစုကြတယ်ဆိုပဲလူလိုက်ကြတာဗျာကျုပ်တို့တရားလုံးမိကုတ်ကိုတိတ်ရောပဲဘရေသာပင်တွေကလည်းទីထားလိုက်တာနေရောလားဗျာအပင်20လောက်ဝရှိတာဗျာရွှေတောင်ဘုရားဝဲမှာတီးနေကြကိုမြင့်တို့ဒိုးပိုင်းနဲ့ဥရွှေရုံတော်မှုအကနဲ့ရွာထဲကလမ်းစစ်အောင်ခရင်လှည့်ကြတာဗျာခဏောင်းကုန်းသားတွေပြောချက်တော့ပြောမနေတော့နဲ့ဗျာကျုပ်တို့ကလာတာတွေကတော့လှုပ်ပိန်မှန်းတာပေါ့ဗျာဒါပေမဲ့ကျုပ်တို့ကလည်းပြောနေတာဆိုတော့ပင်မနေလို့ကိုမထင်ဘူးပြောကျုပ်တို့ကလာတာတွေတယောက်မှအိမ်မပြန်ရဘူးဗျာအားလုံးဆရာတော်ကြောင့်ပါပဲအိတ်ကြရတာအိတ်တွေသာပြောတာပါဗျာမေးယုံကလေးပါပဲမနဲ့ကြည့်ဖို့ရညကလေးကချက်ပြုတ်နေကြတာမို့လားတစားမုံဆိုတော့ကျုပ်တို့အညာကအတော်အေးနေပြီလေဗျာရန်ကုန်ကလာတဲ့ကိုစိန်မောင်တို့ကိုမြမောင်တို့ဆိုရင်ကျောင်းဝန်းထဲမှာမီးလုံနေကြတာဗျာကိုစိန်မောင်နဲ့ကိုမြမောင်ကရန်ကုန်မှာနေကြတာတက္ကစီကားတွေထောင်းထားတာဆိုပဲသူတို့ညီကိုလည်းကိုယ်တိုင်တယောက်စီမောင်းတယ်ပြီးတော့သုံးစီးတော့ကသူတို့ထောင်ထားပြီးသူများကိုငှားထားတာအခုလာတော့လိုက်လာတဲ့တစီသမားတွေ6ယောက်9ယောက်လောက်ရှိတယ်ဗျဟိကောင်တတ်တယ်လာပါဦးကွာကိုမြမောင်ကြီးရောကိုစိန်မောင်ကြီးရောကျုပ်ကိုလှုပ်ခင်တာဗျကိုစိန်မောင်ကြီးခေါ်လို့ကျုပ်ကသူတို့မီးလုံနေတဲ့နေရာကိုသွားလိုက်တယ်ဟိမောင်ဦးကွာတတရမနှက်တော့အလုပ်တွေများနေလို့လားကိုမြမောင်ကကျုပ်ကိုမေးတယ်သူညီကိုကအသက်30ကျော်လောက်ရှိကြပြီဗျအညာသားတွေသာဆိုတဲ့ဒီလူတွေကအသားလက်လက်တွေဗျညီကိုနှစ်ယောက်စလုံးလူပုံချိုးတွေဗျစိတ်ထားလဲလှုပ်ကောင်းကြတာကျုပ်ကကုစိန်မောင်ကြီးနားကိုဝင်ထိုင်လိုက်တယ်ကုစိန်မောင်ကရဟုံကပါလာတဲ့သူတို့မိတ်ဆွေတက္ကစီဆရာတွေဘက်ကိုလက်ကြည့်ပြီးပြောသဗျဘုန်းကြီးတို့ကုသိုလ်ကြီးတို့ခင်ဗျားတို့မဖဲပါဘူးကြားဘူးကြသလားဟာကြားဘူးတာဗောဗျကုစိန်မောင်ရဲ့ဘာဖြစ်လို့တော့ဟိုနှစ်ယောက်တည်းကတယောက်ချက်ချင်းပြန်ပြောတယ်။ဟိုတွေကကျုပ်လူသားတွေကမဖဲဝါကြီးနဲ့လွတ်ခင်တာဗျ။ဟေး?ဟုတ်လား။ဟိုမောင်တည်းမဖဲဝါကိုမြင်ဘူးလား။ကျုပ်ကအံ့ဩတဲ့မျက်နှာနဲ့ကြည့်ပြီးကိုကြည့်စိုးဆိုတဲ့လူကမေးတယ်ဗျ။ဟာမြင်မှုပါပြီလားဗျလို့ကျုပ်ကပြန်ပြောလိုက်တော့ရံကုန်ကလာတဲ့ကားဆရာတွေအံ့ဩပြီးခေါင်းတွေထောင်လာကြရောဗျို။ဟမ်?ဘယ်လိုပုံစံမျိုးလဲခွာမောင်တည်းကအသက်40ကျော်လောက်ရှိတဲ့ကားဆရာကကျုပ်ကိုမေးတယ်ဗျအစကကျုပ်မြင်ရတဲ့မဖဲဝါကအရက်အရှိကြီးဗျဟင်ဘယ်တော့တော့ရှိလို့လုံးမောင်တတရဲ့ကားဆရာတယောက်ကမိဖို့တွေကိုထင်းထုံထုံထုထည့်ရင်ကျုပ်ကိုလမ်းမေးတယ်ဗျ70လောက်ရှိရဲ့ဗျဇမင်ဖားလာကြီးနဲ့မျိုးလုံးကြီးတွေကနီနီကြီးတွေညနာကြီးကတတော်ကိုကြောက်ဆရာကောင်းတာအားဗျဟင်ဟုတ်လားကွာနော်နေပါဦးဝိစားကဘလို့ဝတ်တော့ကိုဝင်းလို့ခေါ်တဲ့ကားဆရာကကျုပ်ကိုမေးပြန်တယ်တော်တော်ရှေ့ကျတဲ့ဝိစားမျိုးဗျခါထောင်အင်ကြီးလက်ပွားပွားကြီးနဲ့ထမိန်ထက်စင်အပြားကြီးကြီးကြီးကိုဝတ်ထားတာနော်နေပါဦးမောင်တတ်ဒီဆော့ဆော့ကပြောတဲ့အထင်းမယ်အစကမြင်းလုံးကဆိုတာပါတယ်အခုတော့နောက်မြင်တော့ရောဒီနောက်ပိုင်းမှာတော့မဖဲဝါကြီးကကြိုက်တဲ့အတင်ကိုပြောင်းနေတယ်တွေ့ရတယ်ဗျဟင်ဟုတ်လားမောင်တတ်ဒီရဲ့အစိုးမဖဲဝါကြီးကမြူလေးရွာထဲမှာရှောက်သွားလာနေရင်တော့ကျုပ်တို့ပဲသိမှာတော့ဟာအဲ့လိုမဟုတ်ဘူးဗျမဖဲဝါကမြို့ရွာထဲကိုအကြောင်းကိစ္စမရှိပဲမဝင်ရဘူးဗျဟေးဟုတ်လားမောင်တတ်ဒီအကြောင်းကိုဘယ်လိုသိကြတော့ကားဆရာတယောက်ကမေးပြန်ရောဗျဦးလောကဗမွေးကုန်းဘက်မှာမဖဲဝါနဲ့ကျုပ်တွေ့တယ်သူကကျုပ်အရွယ်လောက်ရှိတဲ့မိန်းကလေးပုံစံလုပ်ထားတာဗျသူခွေးနဲ့ကြီးကိုလည်းခွေးသေးသေးလေးပုံစံပြောင်းထားတာကျုပ်ဖြစ်လုံးဝကိုမမှန်းမိပါဘူးဗျာနောက်တော့ရွာတကားမှာရွာထဲဝင်ဖို့လို့ဝင်သူ့ကိုလှည့်ခေါ်လိုက်တော့ဒီတော့မှသူကကျုပ်ကိုဟဲ့တာတေနေမဲသွားငါရွာထဲဝင်လို့မရဘူးလို့ပြောတာဗျာဟေးဟုတ်လားကွာမောင်တာတေရဲ့စကားဆိုတာစမိသွားရင်ဆက်ပြောပြလို့တာမဟုတ်လားကျိုးကသူတို့ကိုကျိုးရဲ့အတွေ့အကြုံနည်းနည်းပါးပါးပြောပြတာပေါ့ဒီမှာတင်ဇာဝိုင်းကြီးကသေးအကြောင်းကိုရောက်သွားတော့တာပေါ့ဗျာဒီလူတွေကလည်းကားဆရာတွေဆိုတော့
နေရောညမှာကားစီးနဲ့လမ်းပေါ်မှာနေကြရတဲ့သူတွေကိုဗျသူတို့မှလည်းအတွေ့အကြုံကနေတာမှမဟုတ်တာသူတို့ပြောတဲ့အကြောင်းတွေကလည်းတတော်ကိုစိတ်ဝင်စားဖို့ကောင်းတာဗျပထမဆုံးစပြောတာကကိုဝင်းဆိုတဲ့ကားဆရာဗျအေးပြောရအောင်မေဟေးဒီတုန်းကရန်ကုန်မင်းကလေးလမ်းဟောင်းမရှိသေးတာကွာကြည်ဆိုရငါကရန်ကုန်ကတတိယတယောက်ရဲ့ကားကိုမောင်းနေတာအဲ့ဒီနေ့ကတတိယကသူ့ရွာကိုကိစ္စတစ်ခုရှိလို့သွားတာဟေးတဲ့နေငါနဲ့နှစ်ယောက်ပေါ့ကွာကားက XE ညီလေးကွာညနေနေရင်းသိညင်လောက်ကြတော့သကူးနဲ့ဖျားကြီးကရောက်ပြီးကွာကားဆရာကိုဝင်းကပြောရင်းနဲ့ယူနီချန်တစ်ချိတ်ကိုတောက်လိုက်တယ်ဗျကျို့ရောကျန်တဲ့လူတွေရောကိုဝင်းဆက်ပြောမှကိုစောင့်နေကြတာပေါ့ဗျာအေးအဲ့ဒီနေရာလဲရောက်ရောငါတို့ရှေ့မလန်မကန်မှာကောင်းလေးတယောက်ကိုခွေးနဲ့ကြီးတစ်ကောင်လိုက်ကင်နေတာဟေးဘလို့ဗျကိုဝင်းရဲ့ကောင်းလေးဟုတ်လားကားဆရာတို့ကဝင်ပြီးမေးတယ်ဗျ။ကိုဝင်းကခေါင်းချင်းပြပြီးဆက်ပြောတယ်။အေးဟုတ်တယ်ကိုမိုးရဲ့ခေါင်းလေးဗျ။အသက်22နှစ်23လောက်ပဲရှိဦးမယ်။ပစုံကောင်ကြိုက်ကလေးနဲ့မျိုးပြေးနေတာမှအသက်ကိုလူပြေးနေရတဲ့ပုံဗျ။နောက်ကလိုက်တဲ့ခွေးကကြီးလား။ဟာကိုမိုးရာကျုပ်ပြောရင်ခင်ဗျာယုံရင်မယုံပါ။နံပါတ်တစ်ခေါင်းလောက်ရှိတာဗျခွေးနဲ့ကြီး။နေဦးဗျကိုဝင်းရဲ့ညမြင်တာကိုရောခမည်းရဲ့တထေကိုမြင်လားကိုမိုးဆိုတဲ့ကားဆရာကထပ်မေးတာဗျမြင်တယ်မြင်တယ်သူကနောက်ခန်းမှာထိုင်လာတာသူလည်းမြင်တယ်မြင်လို့တထေကပြောတာဘောကွာဟမ်ခမည်းတထေကဘာပြောတာတော့ကိုဝင်းမရှိမှကားရပေးလိုက်ကျုပ်ကောင်လေးကိုကားပေါ်တင်းခေါ်လိုက်မယ်ဒီကောင်လေးဒီနားမှာနေရာပဲဖြစ်မယ်သူ့အိမ်ကိုလိုက်ပို့လိုက်ကြတာဗောဗျာလို့ပြောတာတတိပြောတော့ငါကကားကိုရှေ့ကျော်မောင်းလိုက်တာပေါ့ကွာရှေ့ရောက်တော့မှကားကိုရက်လိုက်တယ်ငါတတိကနောက်ခန်းတကားကိုမြင်မြန်ဖွင့်လိုက်ရောဟေးဒီမှာပဲတီလူမေဘာပြေးနေတဲ့ကောင်လေးကငါတို့ကားနာကိုရောက်လာရောဟေးငါတတိကကားထဲကခေါင်းလေးပြူထွက်ပြီးဟဲ့ကလေးလာလာကားကိုမြင်မြန်တန်းလို့နှမ်းခေါ်လိုက်တာကွာဟာခေါင်းလေးကကားထဲပြေးဝင်လာရောလားဗျကိုဝင်းပြောတာကိုစိတ်ဝင်စားနားထောင်နေတဲ့ကိုမိုးကဖြတ်မိလိုက်တယ်ဗျဝင်မှုနေနေတဲ့သားတတိကိုလှည့်ရပြပြီးတော့ဆက်ပြေးသွားတယ်။ဒီတော့မှငါတတိလဲအောင်မလေးပြလို့អော်ပြီးတော့ကားတစ်ခါကိုဝုန်းဝင်းနဲ့ဆောင်းပေးလိုက်တာကွာ။ဟမ်?ဘာဖြစ်လို့ရုံးကိုဝင်းရဲ့ဒီတစ်ခါမေးတာကကိုစိန်မောင်ကြီးပြော။ကျုပ်တတိကိုလှည့်ရပြတဲ့កောင်လေးကမျက်လုံးလီလီကြီးနေရဲ့ဗျ။ပါးစပ်မှလည်းအဆွဲတွေဖွေးနေတာပြော။ဟာ။လူခုနှစ်ယောက်လောက်တပြိုင်နေအော်ရတဲ့မျိုးပြီးတော့မှကိုဝင်းဆိုတဲ့လူကဆက်ပြောတယ်ကျုပ်လည်းဒူးရီတုံးနေတာပေါ့ဗျာခွေးနဲ့ချီကလည်းကျုပ်တို့ကားပြည့်ကပ်ပြီးပြေးသွားတာနေတဲ့ကောင်ကြီးလားဗျာတတိယကျုပ်ရောစိတ်တည်သေးပြီးကြည်နေကြတော့မှကောင်လေးကညောင်မင်းကြီးတပင်ပေါ်ကိုပြေးဝင်တယ်ခွေးနဲ့ကြီးကလည်းနောက်ကလိုက်တာပေါ့ကွာညောင်မင်းကြီးလည်းရောက်ရောကောင်လေးကခွေးနဲ့ကြီးပါဖြတ်ခနဲပျောက်သွားရောဗျို့ဒီတော့မှကျုပ်လည်းတတိဝင်လာပြီးတော့ကားကိုမောင်းထွက်ရတော့ပေါ့ဗျာတတိကတော့သူ့ရရောက်တဲ့အထိတေးကြီးမနာရန်ရွတော့တာပဲပြောကိုဝင်းကစကားလဲဆုံးရောလူရစိတ်ကလေးတလေးကိုသူ့ရဲ့ခြေကနေထုတ်ပြီးတော့မင်းကြီးဖွာလိုက်တယ်ဗျကိုဝင်းပြောလို့ငါလည်းပြောရအောင်မယ်ဟိသူတို့ကအသက်အကြီးဆုံးပဲဗျဒီလူနာမည်ကဥတင်ဝင်းနဲ့ပြောဟာပြောပါဦးဥတင်ဝင်းရဲ့ဒီတစ်ခါဝင်ပြောတာကကိုမြမောင်ဗျအားလုံးကတော့ငြိမ်ပြီးနားထောင်နေကြပြီ။ဒီလိုကွ။လွန်ခဲ့တဲ့3နှစ်လောက်ကပေါ့ကွ။အခုမြန်လန်းကြီးမှာကွ။135မိုင်မရောက်ခင်တော့မှငါတယောက်လည်းကိစ္စရှိလို့နေပြို့ကိုသွားတာ။အခုမောင်းနေတဲ့ကားနဲ့ပဲလားဗျ။ဘဝင်းကဝင်မေးလို့ဥတည်ဝင်ကပြန်ပြောတယ်။မဟုတ်ဘူးကွ။ဒီတုန်းကငါတို့ညီမမတူးနဲ့သွားတာ။ရန်ကုန်ကထွက်ခရဲကနောက်ကျနေပါပြီကွ။အိနာရောက်တော့ညာ9နာရီလောက်ရှိပြီ။ခါကားမိအောင်အောင်မှာခွေးနဲ့ကလေးနှစ်ကောင်းကွာ။ပြေးနေတာတွေ့တယ်။ခွေးတွေကအကြီးကြီးလားဗျ။ဟာမကြီးဘူးကွာပုံမှန်ခွေးရွယ်ပဲ။ခါကားမိအောင်ရောက်မှာမြင်နေရတာ။ခါလည်းပုံမှာပြေးနေရတာ။မဟုတ်ဘူးကွာ။ခါလည်းပြေးမှာပြေးနေတာ။ပထမတော့အဲ့ခွေးနှစ်ကောင်ကမှန်မှန်ပဲပြေးနေတာ။တဖြည်းဖြည်းနဲ့ခွေးတွေကတအားပြေးတော့ဟိ။ဘလောက်မြင်လာတဲ့လေဆိုရင်
မိုင်းခွနေစလောက်မောင်းနေတယ်ငါးကားချက်တောင်ပုံမြန်မှာသေးချတယ်ဟာဗျာခွေကအဲ့လောက်ပြေးနိုင်လို့လားဟမ်ဒါဆိုရင်တပြည့်ပြည့်ဝေးသွားမှာပေါ့ကားချက်တွေကတယောက်တစ်ခုဝိုင်းမေးကြတာမျိုးဟာဟုတ်တာပေါ့ကွာတပြည့်ပြည့်ဝေးပြီးပျောက်သွားရောဟေးဟမ်ဒါမှမဟုတ်ဥတည်ဝင်ရလဲဘာထူးဆန်းလို့ရောကြာကိုဝင်းကဝင်ပြောရောမျိုးဦးတယ်ဝင်းကရင်းနှီးကွက်ကလေးကောက်ကင်ပြီးချိန်မောတောက်လိုက်တယ်။ဟာကောင်ငမိုးရငါစကားမဆုံးသေးဘူးလေကွာ။အဲ့ဒါနဲ့ငါလည်းကားကိုဆက်မောင်းလာတာပေါ့။ခဏလာမောင်းလိုက်တယ်ဆိုရင်တော့တွေ့တော့ပဲဟေး။ဟမ်ဘာလို့တော့မြဦးတယ်ဝင်းရဲ့ဆော့ဆော့ကခွေးနဲ့နှကောင်လေကွာ။ဒီကောင်နှကောင်ကငါရှိကကြိုးပြေးပြီးလမ်းကနေငါ့ကိုပိတ်ဆောင်နေတဲ့ပုံကွာ။ဒီခါတော့လမ်းပေးမှမဟုတ်ဘူးကွာ။လမ်းပေါ်မှာရက်နေရငါ့ကိုကြိုးပြီးထားတာလည်းမဟုတ်တော့ဘူးငါ့ဘက်ကိုလှည့်ပြီးရက်နေတာငါကားမီးအောင်လဲမြင်ရောကားစီကိုတန်းပြေးလာကြတာဟေးဟာတော်တော်ဝေးသေးလားဗျဘာဆယ်တော့ကဝင်မေးပြန်ရောဗျဝေးသေးတယ်ကွဒါပေမဲ့ဟေးအဲ့ခွေးသေးသေးလေးတွေပြင်းပြင်းနဲ့အကြီးကြီးဖြစ်လာတာကွဟာဒီတစ်ခါတော့အားလုံးအံ့ဩပြီးဝေါ်လိုက်ကြတာမျိုးအေးကွပြင်းနဲ့ခွေးနဲ့ကြီးတွေကနှောပေါက်ရဲလောက်တွေဖြစ်လာတာကားမီးအောင်မှာမျက်လုံးကြီးတွေဆိုတာညည်းပြီးတော့တောက်နေတာဟေးပါးစပ်ကြီးတွေဟာဟာတော့အဆွဲကြီးတွေဆိုတာဖွဲနေတာပဲငါလည်းကားမန်နဲ့ကုန်နေပြီးတော့ပိတ်ထားလိုက်တယ်ရှာနေနေကြီးတွေကထွေးလောင်းကြီးတွေကြာနေတာမြင်တော့ဒီလိုမှစက်သိမ်းနေထားလိုက်တာကွာမပြောပါနဲ့တော့ဒီလိုနဲ့ခွေးညောင်တစ်ဖြည်းဖြည်းငါကားနဲ့ညိလိုက်ရောဟေးငါလည်းဘာလို့ရမှန်းမသိတာလေလီဘာကိုနင်းပြီးဝင်တဲ့ပြေဖို့ဆုံးပြလိုက်တာပေါ့ပါပြောကောင်းမလဲကွာခဏတော့လိုလေးရောက်ကောခွေးနဲ့ချင်းဒီကောင်ငါကောင်ကိုလွှားခနေနေအောင်ခုံးထုတ်တာပဲဟေးငါလည်းလန့်သွားပြီးတော့ကောင်ကိုဆွဲချလိုက်မိရဲ့ဟင်ပါပြောကောင်းမလဲကွာကောင်ကဝုန်းခနေနေအောင်မှောက်ပြီးလိမ့်သွားရောဟေးငါလည်းတတိလပြီးဘာမှမသိတော့ဘူးကွာဟာဦးတုံဝင်ပါဖြစ်သွားတော့ဖြစ်တာပေါ့ကွာငရုနှချောင်းကျိုးတယ်ခြေတော့တစ်ဖက်ကျိုးတယ်စီယုံမှာနှလားကြိုကြိုကြာသွားတယ်အားလုံးကခေါင်းလေးတင်းငင်းနဲ့ဥတည်ဝင်းကိုဝိုင်းကြည့်နေကြတာပေါ့ဗျာဒီထဲမှာတာတီလေးပါတာပေါ့ကဲကိုမိုးရတရေတွေနာဘာဝတွေမြင်ဘူးလားဗျကိုစိန်မောင်ကကိုမိုးဘက်ကိုလှည့်ပြီးတော့မေးလိုက်တယ်မြင်မှုပါပြီလားကွာဒါမျိုးဆိုတာကတခါမို့တခါတော့မြင်မှုကြတာပါပဲကွာဟင်ဒါဆိုပြောပါအောင်ဗျဒီလိုကွာငါကကြောက်မြောက်မှနေရလေတကယ်ကြတော့ငါတို့လမ်းမှာအရင်မူးနေတဲ့ကောင်တယောက်၆တက်ကနေပြုတ်ချပြီးသေရောဟေးအဲ့ဒီတိုင်ရဲ့ရှိမှာဗရောက်ပင်ကြီးတစ်ပင်ရှိတယ်ကွာအဲ့ဒီဗရောက်ပင်ကိုပိုင်ရှင်ကသေသေးချာချာဥပုံတွေခွေပြီးတော့စိုက်ထားတာနေဆိုရင်အဲ့ဒီဥပုံပုံမှာထိုင်ရတာဗရောက်ကြီးကလေးနဲ့ဆိုတော့တဲပြီးအေးတာကွာဂုံမူးကစစ်လေးလေးတစ်လေးကိုဖားလိုက်တယ်အဲ့ဒီကောင်က6လောက်ကပြုတ်ကြတော့အဲ့ဒီဗရောက်ပင်မှာဝူကြတာဗရောက်ပင်ကိုဖြတ်ဝင်သွားပြီးတော့ဥပုံနဲ့ခုံနဲ့စောင့်မိတာဟာဝေ့ချင်းပြီပေါ့နော်ဟိုမုံဟာပြီးကြပေါ့ကွာအဲ့ဒီနားမှာကဲလဲနေတဲ့ကင်းသမားတွေပြောတယ်ခွက်ဆူတဲ့အတန်းကြီးကြတော့သူတို့ပြေးလာတာအဲ့အဲ့ဒီနားလဲရောက်တော့ခေါင်းလေးကထွက်တဲ့အုံနောက်တွေဆိုတာဗရောက်ပင်အောင်မှာအပုံလိုက်ထွက်နေတာလေဟေးဤဘောဟာ၆တက်ဆိုတာနည်းနည်းမြင်အောင်မဟုတ်တာ။ဟိုမြမောင်ကဝင်ပြောတယ်။အေးအဲ့ဒီမှာနေဇလန်ဆောက်လို့တာပဲဟိ။ဟာဟုတ်လားဗျ။အဲ့ဒီလိုဖြစ်ပြီးနှစ်ရက်လောက်ကြာတော့အဲ့ဒီအင်ရှင်ကသူဆိုင်ထားတဲ့ဗရောက်ပင်ကိုခုတ်ပြီးဥခုံနေပါတူးထိုးပြစ်လိုက်တာ။ငါးကားသိမ်းပြန်သွားတော့အဲ့ဒီဗရောက်ပင်နေရာမှာမြေတောင်ညှိထားပြီးပြီကွ။နောက်နေ့မနေ့အစောကြီးလူလားနဲ့ကမိုးရင်းကားလို့အတူတူရောင်းနေသူတွေလဲကလေးတွန်းပြီးဆိုင်ထွက်ဖို့လာချတာပေါ့ကွာ။အဲ့ဒီဗရောက်ပင်နေရာလဲရောက်ရောအုံးမလီတည်ရည်ဆိုပြီးထောက်ရောရောဟေးသူတို့ရဲ့လဲကိုအိုင်းနားမှာထားခဲ့ပြီးပြေးလိုက်ကြတာတန်းနေတာပဲနောက်တော့နန်းနေကလူတွေထွက်လာပြီးကောင်းမလေးတွေကိုဆိုင်ထိလဲပို့ကြရတာပေါ့ကွာအေးနောက်တညရောက်တော့ငါမှမနဲ့စောကြီးလေးစေးပို့ရမယ့် order ရှိတာနဲ့ကားကိုအိမ်ယူထားပြီးတော့မနဲ့လေးနိုင်ပြန်ထမောင်းရတာပေါ့ကွာအဲ့ဒီဗရောက်ပင်နေမလမ်းမကမ်းကိုရောက်တော့ငါကောင်းမိအောင်အောင်မှာတွေ့လို့တာပဲဟေးဟာ
后拉面国贸机，马路碰上集中面。咦，阿里路桥那个标价龙啊，我啥都没挂，这沈阳二一年不是我那个隔离年挂。别人家的不老百年嘛，我都去参加嘿，这个龙马来对的年挂。咦，土生那个，别拿龙王嘛把握嘿，别。阿龙不是个出来的，但你别表，别老别古木的，你哪把我唬了？哎，好点话是么？这个我们别哪把我，别哪样嘛偏激过，别老怒，那好怒不是都爸妈没修，大别我你骗你啦！哈，古木不叫胡拉别，古文啊，我没没变有表，我叫为你们哈古文呀，叫啥不？这等于你说了他来打嘛，这偏偏骗你说啦。这陪你说了，不我偷你的路我听哪个？哎，这公母怕死了都。俺嘞什么记忆都人呢？刚没被逼来的。有些一模家里的亲属，这俺弄对谁你的阿瓜？哎，没也被他家了，人他没家没养，特别细养不瓜。哎，你那个莫为家里的说，爸妈没养了我。跟他讲了，俺是个理工，自己那边有黑，然后呢，刚没有变盘来的，没洗脚无挂，表多的，然后俺嘞，搞个慢慢买毛米，出来给伢子来剥瓜，哈，姑姑俺嘞，这都叫啥工那边呀？我阿弟那朋友，那就住家的了，阿弟这个奶奶嘛，朋友的便秘，不一定就家的阿瓜，第二桌爸妈没伢子保护，俺都住家的时候，请俺嘞，接到我们来队伍里瓜。哦，好大呗，他讲什么？国母表的是谁讲？阿龙人民对你家那边？给，国新王你，看下来表把我表，看下有国瑞给啥礼包表？国文啊，国新王我表还没有表，国新王啊，你的啥性格的礼物都怕那怕怕来的表？这都是假的，别一挂，现在也不顾出啥的，别弄啥一包毛不挂。没得啥喽，把他妈的啥了，闹的啥了？哈，姑母呀，哎，龙啊，昨天咱们西队屋里边，把他妈的啥股票啊？别人弄的啥里边？俺这的啥么好不？哦，好比好比，你把身子哪里老边？就个那一带，我把身家都不为边了啦。什么人我来不呀？阿边，就这个，你把边上兵马太边家了，天马一边。就来路都得先查，不给密码变哪个啦？这阿宝带我们去的阿边，没想我们都得先查我们来下啦。嘿，好了，把我们来查了，我们也够心忙的。那拍瓦机一边，那拍瓦机，啊，那拍瓦，好了，够心忙。阿龙看那拍瓦路标来着，至少看来不会着，谁问啥多加阿标？不是马边古城王爷，他们不露面了呀？人家我弟弟那家边边，那边上的垃圾单忙几脚嘛？啊，好一龙天庙，垃圾快交到了阿瓜，哈！阿龙按我电话加了表，就来按我这把外边，大叔接机我边，哈！没现在的几脚忙问呀？哎，这垃圾有快交多吧？来收嘛瓜！我刚才讲的墨迹的，你那我明来呀？他们已经下了垃瓜，哎，让我追来呀！妈妈叫做你龙，句句也差多了嘿。考你听来，后来过什么？把子我懂的。姑母出来干啥？换表嘞？哎，咱们刚来那没一遍姑母耶，就应该那个家务的。把对方拿我们拍瓦矿他们要拉拉的把的，你来得说呢？那里原码就是实在低了这一票。哦，低住啦！哎，哎，俺来走嘞，干啥呀？你敢装到你骗你那边？叫我们一把三楼也慢慢低着。那拍瓦机啊，这垃圾又快交一票多了吧？那都走到马家的南西那边，这地地呢，等你出来了嘛？这里为啥比较刚忙出来给伢拉包边？
ချူမစီကျဲမှာတော့ဒီအကြောင်းတွေးမိကြရင်ချက်ချင်းကိုပြင်မြင်လာတာပြုအဲ့ဒီမြင်ဝင်ကြီးကိုတော့ကျူတသက်မှာမေးလို့ရမှာမဟုတ်ပါဘူးဗျာ။နော်နေပါအောင်ဗျ။ကိုစိန်မောင်ကြီးကားတော့မှာရက်နေတဲ့ကားတွေရောဒါကိုမြင်လိုက်ကြတာ။ဟာအဲ့ဒါတော့မသိဘူးဗျ။ကျုပ်ကတော့ငုတို့ကြီးမေ့နေတာလား။အိပ်ပြုံနေရလားနဲ့ဝိုင်းအောင်နေကြတာဗျ။နောက်တော့ဘာဖြစ်သေးတုံးဗျ။ဖြစ်တာပေါ့ဗျာ။နောက်ဒီနေ့အဲ့ဒီတရားပေါ်မှာဒိုင်နာကားပြာစင်းမောက်လို့လူ22ယောက်ပွဲချင်းပြီးသိတယ်လေဗျာဟာဟုတ်တယ်ဟုတ်တယ်ကျုပ်တို့လည်းကြားလိုက်တယ်ဩအဲ့ဒါမှဖြစ်ခင်မဟင်းဝါကြီးခေါင်းထမ်းပြီးကြော်သွားတာဝအားလုံးညင်သွားတယ်ဗျညစ်ကလည်းနဲ့လားအေးတက်ကလည်းပူလားမိဖို့လေးကိုထင်းထုံးနေထက်ထည့်ပြီးစကားဝိုင်းကောင်းနေကြတာပေါ့ဗျာလူတွေမှာတခါမဟုတ်တခါအံ့ဩစရာတွေဂျုံတက်တယ်ဆိုတာကိုတော့ကျုပ်တိသွားတာပေါ့ဗျာ။ကဲ၊ကိုမြမောင်ပြောဦးဗျာ။ခမရအတွေ့အကြုံလေးတွေပေါ့ဗျာ။ကိုမြမောင်ကလည်းသူ့ဝတ်ထားတဲ့ဂျာကင်အင်ကြီးကိုရေမက်ဆွဲပြီးဆေးလိုက်တယ်ဗျာ။ပြီးတော့မှပြောတယ်။တောင်ရှိခုနှစ်ကနာခိုင်းမုံတန်းကြီးကိုတော့မင်းတို့မှတ်မိကြအောင်ပါပေါ့။ဟာ၊ဒါမေးစရာမှမဟုတ်တာဗျာ။မှတ်မိကြပါဗျာ။မြေဝကျုံးပေါ်မှာနေတဲ့ကျုပ်တို့ဆွေမျိုးတွေတတော်ကိုပါသွားတာပဲဗျာ။ဘယ်မေ့ပါမလဲ။ကိုဝင်းကပြောတာဗျ။အေးအဲ့နာကကြီးဖြစ်ပြီးတစ်ဖက်လောက်ကြားတဲ့အချိန်မဟုတ်ကွာ။လမ်းတွေပြန်ပြီးဖွင့်ခါစားပေါ့။တစ်ပင်နေလဲတာတက်တိုင်နေလဲတာတွေကိုရှင်းပြအောင်လေးလေးပေါ့ကွာ။ငါလည်းကားလေးပြန်မောင်းရတာပေါ့။မနက်၄နာရီလောက်ရှိပြီကွာ။ငါကကန္နာလမ်းအတိုင်းမောင်းလာတာ။မြေဝကျုံမော်အင်းမိုးစိတ်ညရောက်တော့15လမ်း16လမ်းလောက်မှာပေါ့ကွာ။ညောင်မေလေးဈေးနာပေါ့။လူတယောက်အေးအမေတလုံးပခုမှလွယ်သားတယ်ကွငါကားကိုတားတယ်ဘယ်သွားမှလဲဆိုတော့အင်းစိန်နေကွငါလဲဈေးစကားပြောပြီးတင်လိုက်တာပေါ့ကွဒီလူကနောက်ခန့်ကတက်တယ်ထုံစံတိုင်းပေါ့ကွဒီလူနဲ့ငါနဲ့စကားလေးပါလေးပြောတာပေါ့အဲ့ဒီအချိန်ကတော့ brand ပြောတဲ့စကားကမုံတိုင်းအကြောင်းပဲများတာပေါ့ကွလူတွေကသူတို့ပြောကကျုံးပေါ်မှာရွာတွေမှာရွာလုံးချွတ်တွေတည်ကြတဲ့အကြောင်းနေဝင်းတွေမှာအလောင်းတွေအများကြီးရှိနေတဲ့အကြောင်းတွေပြောတာပေါ့ကွအားလေဟိုမေးဒီမေးပေါ့လေဒါနဲ့ငါကားနောက်ကြည့်မန်ကလေးကနေဂျီတူကိုကြည့်လိုက်မိတယ်ကွာဟာကနေနေရောငါပါစက်ကရောင်အိုလိုက်မိတယ်ဟေးဒီမှာနေဂျီတူလည်းလန့်သွားပြီဘာလို့ဗျဘာဖြစ်လို့တော့လို့ငါ့ကိုမေးတယ်ကွာငါလည်းချက်ချင်းသတိထားပြီးပြောရတာပေါ့ကွာခွေးပါဗျာကားရှိကပ်ပြီးဖြတ်ပြေးသွားတာတိုက်မိတော့မလို့ကန်ကောင်းလို့ဗျာလို့ငါကပြောလိုက်တော့ဂျီတူကပုံတိုင်းအကြောင်းကိုဆက်ပြောရောဟေးလူခမရနောက်ကြည့်မှန်းနဲ့ဘာတွေ့လို့တော့မိမကြီးရှေးမိမကြီးစလုံးကြီးနေကွနှလုံးပြူးပြူးကြီးနေငါ့ကိုကြည့်နေတာဗျာမိမကြီးဟုတ်လားခမရတင်လာတာယောက်ျားကြီးမဟုတ်ဘူးလားအေးအဲ့ဒါကြောင့်ပြောတာဟုတ်ကွာငါဒီတူကိုမသိမသားလှည့်ကြည့်တယ်ယောက်ျားပေါ့ငါနဲ့စကားပြောနေတာပဲဟာဒါပေမဲ့ဒီတူကိုမှန်တဲ့ကကြည့်လိုက်မိမကြီးဖြစ်နေရောဟေးဟာခမရကထူးဆန်းလာကြည်လားဗျကိုမြမောင်ရဲ့အေးငါလည်းကြောက်လာတာပေါ့ကွာဒါမျိုးတစ်ခါမှမကြုံဘူးတော့မှမဟုတ်တာချက်သိမ့်ရထားပြီးတော့ကြိုးတဲ့ကစိတ်ငင်းစိတ်ငင်းဖြစ်သွားတာဒီလိုမျိုးပဲမကားရတော့လေငါနောက်ကိုတိတိကျကျလှည့်ကြည့်တယ်ဒီလူကငါတင်ခဲ့တဲ့လူပဲဒါပေမဲ့မှန်တယ်မှပြန်ကြည့်မိမကြီးမှမိမကြီးပဲမျက်လုံးပြူးကြီးနဲ့ဟိုကြီးတကြီးကြည့်နေတာအားလေဘာလို့ရမလဲလို့တွေးတာပေါ့ကွာပတ်စံမြူတော့ဘူးပြောပြီးမြင်းဒီကုန်းမှာပဲဆင်းခဲလိုက်ရမလားဘာလို့ရင်ကောင်းမလဲလို့တွေးရပေါ့ကွာတရန်ပွိုင်မှာကာမီနီမိနေတော့ငါတခုဆုံးဖြတ်လိုက်တယ်မိနီလို့တော့ကားကိုဆက်မုန်းလိုက်ပြီးကမာယူရေစကန်ရှိမှာကားကိုထိုးရလိုက်တယ်ပြီးရနဲ့သူ့ရဲ့ရင်းနှီးအောင်ကိုအကျိုးကြောင့်ခက်မြန်မြန်ပြောပြလိုက်တော့ရင်းနှီးအောင်ထွက်လိုက်လာတယ်တယောက်ကတူရဲ့ဟုတ်တယောက်ကတက်ကြကွာကားစီရောက်တော့ဒီလူကိုကားပြန်ချခိုင်းပြီးစကန်နဲ့ကိုခေါ်သွားတယ်။ငါလည်းလိုက်ခဲ့ရတာပေါ့ကွာ။တူတူပြောရရင်တော့စကန်မူကဒီလူအိတ်ကိုရှာရောဟေး။ဘာတွေတွေ့တယ်လို့ထင်တော့။ဟမ်ဘာတွေတွေ့တော့မြတ်ကိုမြတ်မောင်ရဲ့။ရွှေတွေလေကွာရွှေတွေပေါ့။လက်စွပ်တွေဆွဲကြိုးတွေလက်ကောက်တွေငကတ်တွေပေါ့။နေလာမဟုတ်ဘူးဟေး။တချို့ငကတ်တွေမှာလူနှစ်ရွက်အဖျားလေးတောင်ပါသေးတယ်။
လက်စွပ်တွေဆိုရင်လည်းအချို့လက်စွပ်မှာလူသားတွေကတ်နေတာကွာဟာဘလို့ဖြစ်တာတော့ဗျစကားမှုကဒီကောင်ကိုစစ်တော်မှာပေါ်တာဟိဒီကောင်ကမှုန်တိုင်းပြီးမှလေဝင်းထဲမှာတင်းနေတဲ့အလောင်းတွေကချွေးကိုဖြုတ်ပြီးရန်ကုန်ကိုတုတ်ချလာတာကွာဟာဒါဆိုရင်ကိုမြင့်မောင်မြင်တဲ့မိမကြီးဆိုတာကဟာကောင်မောင်ဝင်းရဲ့အဲ့ဒါနာခဲ့မှုန်တိုင်းနဲ့တေးသွားတဲ့မိမကြီးကသူဝေးထားတဲ့ပစ္စည်းကိုဆွဲပြီးတေးသွားတော့စေမကြီးဖြစ်နေတာပေါ့ကွာဒီလူကသူ့အလောင်းကပစ္စည်းတွေဖြုတ်ပြီးတော့ဒီလူသွားလိုက်ရတယ်ခေါက်ခေါက်လိုက်နေတာပေါ့ကွာအော်ဒီလိုလားနောက်တော့ဘာဖြစ်သွားတော့အဲ့တော့ငါမသိဘူးကွာငါကတော့ဒီလူကိုရဲလက်အပ်လိုက်တာပဲကွာအော်အေးအဲ့ဒီမှာပြောစရာရှိသေးတယ်ကွာစကံကငါနဲ့ထွက်လိုက်လာပြီကားတကားဖွင့်တယ်ပြီးတော့ကားထဲကိုခေါင်းငုံပြီးပြောတယ်ဟိုတော်ကြီးလဲလာလာခမည်းပစ္စည်းကြီးယူတဲ့လူကိုကျုပ်တို့ရေးယူတော့မှခမည်းရှိမှဖြစ်မယ်လာခဲလာခဲလို့ပြောပြီးခေါ်သွားတယ်ကွာဟာဟိုစီမကြီးလိုက်သွားရောလားအဲ့တော့ငါလည်းမသိဘူးလေကွာစကံမှုကတော့ခက်တတီနဲ့ခေါ်ထုတ်သွားတာပဲကွာ။ငါလည်းကားကလည်းများမှမများပဲပြန်လှည့်ခဲ့ရတာပေါ့ကွာ။သူတို့တွေကိုမြင့်မောင်ပြောတဲ့ဇလန်းကိုလည်းတော်တော်ကိုစိတ်ဝင်စားကြတာပဲဗျ။ဘယ်သူဘာပြောပြောစိတ်ဝင်စားနေနားထောင်နေတဲ့လူတယောက်သူတို့လည်းမှရှိသေးတယ်ဗျ။ဒီလူကဆက်လိုက်ဒီဘာတွေလဲတောက်တာမတွေ့ရဘူး။ကဲကိုစိတ်ဝင်ခင်ဗျားအလေးလေဗျ။နည်းနည်းပါးပါးပြောပါဦးဗျ။ကိုဝင်းကပြောတော့ကိုစင်ဝင်းဆိုတဲ့လူကထောင်းမင်ကိုမီးပြီးနေရာကနေရှိကိုနည်းနည်းတိုးလိုက်တယ်ဒီဘိုးတော်ကအသက်50ကျော်လောက်တော့ရှိမယ်ထင်တယ်ကိုစင်ဝင်းဆိုတဲ့ဘိုးတော်ကပြောပြတယ်ဗျအဲဒီယုံကငါတစီမောင်းကစားပေါ့ကွာတာမွေသင်းချမ်းကြီးကလည်းဖြတ်ပြီးကစားပဲရှိသေးတာည7နာရီလောက်ရှိပြီကွာငါခီးတက်လိုက်ပို့ပြီးတော့ဈေးအောင်လန်းကနေပြန်လာတာအရှိမကစိုက်ကားတစ်စီးကပက်စင်ဂျာတင်ပြီးတော့နင်းသွားတာအပြည့်ပြည့်နဲ့အဲ့ဒီစိုက်ကားကိုငါကားကကြော်တက်ပြီးတော့ငါအမတ်တမိတ်နဲ့စိုက်ကားပေါ်ကပက်စင်ဂျာကိုလှမ်းကြည့်လိုက်မိကြ ਈ အောင်မလေးဆိုပြီးငါထအောင်ပြီးတော့ဒါပဲကွာဟမ်ကုစင်ဝင်းကဘာမြင်လိုက်လို့တော့ဘာမြင်ရမလို့ကွာအမဝင်းရဲ့အဲ့ဒီလူတင်နေလာတာပက်စင်ဂျာကမိမကွာဒါပေမဲ့ငါကြည့်လိုက်တဲ့အချိန်မှာခေါင်းမပါဘူးကွာလေဖင်းမှုတို့ကြီးနဲ့ဗျာအားလုံးကလန့်အောင်ကြရောပြုငါလည်းကောက်ကိုအချိန်နဲ့လျှော့ပြီးဆက်ကားဆရာကိုလန့်အောင်မိလိုက်ရောဟေးဟေးဆက်ကားဆရာခမည်းပါစင်ချာမှာခေါင်းမပါဘူးလို့ဟောလိုက်တော့ဆက်ကားဆရာလည်းသူ့ခီးတဲ့ကိုလှည့်ကြည့်လိုက်ရောဟေးဟာဒီလူမြင်ရောမြင်ရလားမြင်တာဘောတော်မောင်ဝင်းဟာမြင်တာဘောမောင်ဝင်းဟာတစီမကတမင်ကို၆တာပဲဟာစိုက်ကားသမားဆိုတာဘာပြောကောင်းလဲမလို့အောင်းမလေးပြလို့အတန်းခုံဟောပြီးစိုက်ကားဘောကနေခုံချပြီးပြည့်ရဟေးမလဲနှောင်းပြန်လှည့်ကြည့်လိုက်တော့စိုက်ကားဘောမှာဘာမှမတွေ့တော့ဘူးကွဟမ်အဲ့ဒီကောင်ပြတ်စီမကချက်ချင်းဘယ်ရောက်သွားတာတုံးဗျကိုမူးကဝင်မေးတယ်ဗျဟာကိုမိုးရတစီပါဆိုနေမှ၆ပြီတော့ပျောက်သွားတာပေါ့ကွာစိုက်ကားသမားတော့ဘလို့ဆက်လို့လဲမသိတော့ဘူးငါလည်းကားကိုခက်တုတ်တုတ်မောင်းပြီးတာမွေဗလီဘက်ကိုထွက်ချခဲ့ရောဟေးအဲ့ဒါငါမျက်စိနဲ့ကိုတအံ့မြင်ခဲ့ရတာခေါင်းမပါတဲ့တစီမပဲကွာအားလုံးညင်ပြီးနားထောင်နေတာပေါ့ဗျာအဲ့ဒီအချိန်ညင်ပြီးတွေးနေကြတော့မှပဲကျွတ်တို့နောက်ဘက်ကနေဝုန်းဆိုတဲ့အတန်းကြီးကြားလိုက်ရတာဗျို့အားလုံးထပြီးဩလိုက်ကြတာဗျာကျုံနောက်လက်ကြီးတော်မှကျုံနောက်ကတထက်ကျောင်းကလေးရဲ့ခေါင်းမိုးသွပြပေါ့ဆရာတော်ရဲ့ကြောင်ကြီးခုံချလိုက်တာဗျို့တညောင်ညောင်နဲ့ကျောင်းအော်တန်ကိုချလိုက်တော်မှအားလုံးသဘောပေါက်ပြီးရေလိုက်ကြတာဗျာတဟာဟာနဲ့ပုပ္ပယုံကျောင်းဝင်းထဲမှာရေသွန်ကြီးလွှမ်းသွားရောဗျို့